မင်္ဂလာပါဆက်လက်ပြုအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ။နိုင်ငံတကာအနုပညာရှင်ဝန်အတွင်းကထင်ရှားသူတွေရဲ့ရုပ်ရှင်ဂီတဖက်ရှင်စတဲ့အနုပညာလှုပ်ရှားမှုတွေသူတို့ရဲ့ကိုယ်ရေးကိုယ်ရာနဲ့ဆိုရှယ်မီဒီယာပေါ်ကသတင်းတွေစတဲ့စိတ်ဝင်စားစရာလက်တလောအနုပညာသတင်းတွေကိုတင်ဆက်ပေးသွားတော့မှာပါ။ဆောင်းကျွန်ကေရိုမိသားစုဝင်သက်တိုးတော်မှာပါတဲ့တောင်ကိုရီးယားသရုပ်ဆောင်ဆောင်းကျွန်ကေရဲ့ဇနီးဗြိတိန်ရုပ်ရှင်မင်းသမီးဟောင်းကီတီလူးဝစ်ဆန်ဒါစ်နောက်ထပ်ရင်သွေးလေးလွှဲထားရပြီလို့ဇွန်လ10ရက်မှာ New Ones သတင်းတရက်ကဖော်ပြထားပါတယ်။ဒီသတင်းကောင်းကိုဆောင်းကျွန်ကေရိုဇုံတွေကမိသားစုရင်းနှီးတဲ့မိတ်ဆွေတွေကသာအသိပေးထားပါတယ်။2023ခုနှစ်ဇော်မှာတောင်ဦးလေးမွေပြီးတဲ့နောက်အီတလီနိုင်ငံမှာ၎င်းတို့နေခဲ့ပြီးလက်ရှိမှာတော့တောင်ကိုရီးယားမှာနေထိုင်လျက်ရှိပါတယ်ပထမရင်သွေးကိုဇနီးဖြစ်သူရဲ့မွေရမြေဖြစ်တဲ့ယောမမြို့မှာမွေဖွားခဲ့ပြီးဒုတိယရင်သွေးမွေမဲ့နေရာကိုပရိသတ်တွေကစိတ်ဝင်စားနေကြပါတယ်ဘဝရဲ့အကြီးမားဆုံးအိမ်မက်ကပျော်ရွှင်စရာကောင်းတဲ့မိသားစုလေးပိုင်ဆိုင်မှုဖြစ်ပြီးအိမ်မက်အတိုင်းအမှန်တကယ်ဖြစ်လာပြီလို့တောင်ဦးလေးမွေစဉ်မှာဆောင်းကျွန်ကေကပြောခဲ့ပါတယ်ဆောင်းကျွန်ကေဟာ KT ကိုအသည့်အကျွမ်းတအူးကနေတဆင့်2022ခုနှစ်ကစတင်ခဲ့ပြီး2022ခုနှစ်တန်ဆာမှာ၎င်းတို့ချစ်သူဖြစ်နေကြောင်းကြေညာခဲ့ပါတယ်။ Dispatch သတင်းအရ KT ဟာ2022ခုနှစ်နှွေဦးမှာကိုရီးယားကိုရောက်လာပြီးဆိုးလျက်လူကုန်ထန်ဟန်နန်ရက်ကွက်အတွင်းနေအိမ်မှာဆောင်းတဲ့အတူနေထိုင်ပြီးပတ်ဝန်းကျင်ကိုဂရုမစိုက်ဘဲတောတောလာလာရှိခဲ့တယ်လို့သိရပါတယ်။ဆောင်းကျွန်ကီဟာဆောင်းရီကိုနဲ့အိနောက်သက်နှစ်နှစ်အကြာ2019ခုနှစ်ကကွာရှင်းခဲ့ပြီးဆောင်းရီကိုကအရင်ကွာရှင်းခွင့်ရှောက်တင်ခဲ့ပါတယ်။ KT မှာ10နှစ်အရွယ်သမီးလေးတဦးရှိပြီး KT ကစင်ကယ်မသားလို့သတင်းတွေလည်းမနစ်ကထွက်ခဲ့ပါတယ်။ဒါပေမဲ့ဆောင်းကျွန်ကီကအဲ့သတင်းတွေကိုညင်းခဲ့ပါတယ်။ကလစန်ဘယ်ရီမှာဖျော်ပြဖို့အဗန်လဗင်းတယောက်နှစ်တွေဘလောက်စောင့်ခဲ့ရသလဲတရီတာတေးရင်တေးဆိုအဗန်လဗင်းဟာပေါ့ပမ်ဂီတာနယ်ပယ်မှာလေးလက်နေစေကျေပွင့်ဖြစ်ပြီးဒီနေ့တိုင်သူ့ရဲ့အဆိုပိုင်နိုင်နေမှုကိုပြီးခဲ့တဲ့ကလစတန်ဘယ်ရီပွဲတော်မှာပြသလိုက်ပါတယ်ကဝါအကြီးဆုံးဂီတပွဲတွေကတပွဲဖြစ်တဲ့အဲ့ဒီပွဲတော်မှာဖျော်ဖြေခွင့်ရဖို့22နှစ်ကြာစောင့်ခဲ့ရတယ်လို့လည်းအဗန်လဗင်းကဖွင့်ဟထားပါတယ်။လဗင်းရဲ့စေကျော်သက်အသေးခွဲတချင်းတွေကိုနှစ်ပေါင်း20ကျော်ကြာသွားတဲ့တိုင်အောင်ပရိသတ်ကမမိသေးတာဖြစ်ပါတယ်။အင်္ဂလန်မှာ9ရက်ကြာကျင်းပတဲ့ဒီပွဲတော်မှာပရိသတ်ကလဗင်းရဲ့နာမည်ကျော်တချင်းတွေဖြစ်တဲ့ Complicated Sky of Wine နဲ့ My Happy Ending စတဲ့တချင်းတွေကိုနားဆင်ခဲ့ရပါတယ်။အဗန်လဗင်းရဲ့ပထမဆုံး Day Album Let's Go က2002ခုနှစ်ကထွက်ရှိခဲ့ပါတယ်။ဒီအယ်ဘမ်ကြောင့်သူဟာအသက်18နှစ်နဲ့ဗြိတိန်မှာလူကြိုက်အများဆုံးနံပါတ်1အယ်ဘမ်ထွက်ခဲ့တဲ့အသက်အငယ်ဆုံးမိန်းကလေးအဆိုတော်ဖြစ်လာခဲ့ပါတယ်။အဲ့ဒီအယ်ဘမ်တွေကတချင်းတွေဆိုရတာကိုဒီကနေ့အထိကြိုက်တယ်လို့လည်းလဗင်းကဆိုပါတယ်။သူ့ရဲ့အောင်မြင်မှုလွှမ်းမိုးနိုင်မှုတွေကအမျိုးသမီးအဆိုတော်အချင်းချင်းချီးကျူးရတဲ့အထိကြီးမားနေပါတယ်။ဗြိတိန်အဆိုတော် Billie Eilish, Olivia Rodrigo, Charli XCX တို့ကအသက်39နှစ်အရွယ်ရှိတဲ့လဗင်းကိုအတူယူစရာလူလို့မှတ်ချက်ပေးထားကြပါတယ်။ PS1 ရဲ့ Guinness Time သချင်းတွေကကလေးသရုပ်ဆောင်ဟွန်မင်ဝူရဲ့အနုပညာလှုပ်ရှားမှုတွေကိုကြည့်ကြရအောင်။2022ခုနှစ်ဇွန်လမှာထွက်ခဲ့တဲ့ Tang Korea Rap အဆိုတော့ PS1 ရဲ့ Guinness Time သချင်းမှာသွက်လက်တဲ့ကောက်ကွက်တွေနဲ့ပရိသတ်တွေကိုချစ်စပွဲကားပြခဲ့တဲ့ကလေးသရုပ်ဆောင်ဟွန်မင်ဝူဟာလက်ရှိမှာအသက်19နှစ်ရှိပြီဖြစ်ပြီးကိုရိုင်းလဲအဆိုတော်ဖြစ်ရည်တည်နေပြီဖြစ်ပါတယ်။ K-pop လောကမှာအခုရှန်းရှန်းတောက်အောင်မြင်နေတဲ့ BTS အဖွဲ့နဲ့ Blackpink အဖွဲ့တို့ပေါ်မလာမီကပရိသတ်အများစုထိတွေ့ခဲ့ရတာဟာ PS1 ရဲ့သချင်းတွေပဲဖြစ်ပါတယ်။အဲ့ဒီသချင်းတွေကမှ2012ခုနှစ်ကထွက်တဲ့ Guinness Time သချင်းက PS1 ကိုကဘာကျော်စေခဲ့ပါတယ်။သချင်းထွက်လာပြီး9လအတွင်း YouTube မှာview အရေအတွက် 1 billion ကျော်ရခဲ့တဲ့ပထမဆုံးသချင်းဗီဒီယိုဖြစ်လာခဲ့ပါတယ်။သချင်းထဲမှာပါတဲ့ကလေးဒန်ဆာဟွန်မင်ဝူဟာ2010ခုနှစ်က Korea Got Talent ပြိုင်ပွဲမှာဝင်ရောက်ပြန်ခဲ့ရတာကနေ PS1 ရဲ့သချင်းအတွက်အရွေးခံခဲ့ရပါတယ်။ YouTube ဗီဒီယိုတစ်ခုအရသူဟာအခုနှစ်အစောပိုင်းက Seoul အနုပညာတက္ကသိုလ်ကနေဖွင့်ရထားပါတယ်။ဟွန်မင်ဝူကို Little PS1 လို့လည်းလူသိကြပါတယ်။ဒီနာမည်ကို Instagram, YouTube တွေမှာသုံးထားပြီး TikTok မှာလည်းအကဗီဒီယိုတွေတင်ထားပါတယ်။သူဟာ2022ခုနှစ်က Mr. Trot 2တချင်းဆိုပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်လိုက်ပါသေးတယ်။2023ခုနှစ်ဇော်မှာ Opop အမည်နဲ့
သူ့ရဲ့ပွဲဦးထွက်တခြင်းထွက်လာပါတယ်။တခြင်းသစ်ထဲမှာဝမ်မင်ဝူကဂန်နန်စတိုင်တခြင်းကစားသားတချို့နဲ့ကောက်ကွက်တချို့ကိုလည်းပြန်လည်ပြီးထည့်ပြီးတော့ရိုက်ကူးထားပါတယ်။YRF ရုပ်ရှင်ထုတ်လုပ်ရေးကဘောလိဝုဒ်မင်းသမီးနှစ်လက်ကိုခေါင်းဆောင်တင်ပြီးပထမဆုံးစပိုင်အက်ရှင်ဇာတ်ကားရိုက်နေပါပြီ။ Sherokan Samankan, Rithik Roshan စတဲ့မင်းသားအကျော်မော်ရီနဲ့စပိုင်အက်ရှင်ဇာတ်ကားကောင်းတွေထုတ်လုပ်ရိုက်ကူးခဲ့တဲ့ YRF ရုပ်ရှင်ထုတ်လုပ်ရေးကအခုအခါမင်းသမီးအသားပေးဇလံအဖြစ်အလီယာဘတ်ရှာဘရီရိုနဲ့အက်ရှင်ကားရိုက်ကူးလျက်ရှိပါတယ်။ဇာကားနာမည်ကအယ်ဖာပါ။ဇာကားရင်းမှာမင်းသမီးနှစ်ဦးကညီမဖြစ်ပြီးစပိုင်အေဂျင့်တွေအဖြစ်သရုပ်ဆောင်ထားပြီးမင်းသားဘော်ဘီဒီကဘီလီနီယာကပါဝင်ထားပါတယ်။ဝိုင်းရင်မင်းသားကြီးအနီကပူးကအလီယာနဲ့ရှာဘရီရိုညီမနှစ်ဦးရဲ့ဖခင်နေရာကနေမြင်ရပြီးရီသစ်ရိုရှန်ကဧည့်သည်သရုပ်ဆောင်အလီယာရိုညီမရဲ့ဆရာအဖြစ်သရုပ်ဆောင်ထားပါတယ်။ဇာကားထွက်လာမယ့်အချိန်က2025ခုနှစ်နှောင်းပိုင်းလို့မှန်းထားပါတယ်။ YRF ရဲ့စပိုင်ဇာကားတွေမှာမင်းသမီးနှစ်ဦးကိုခေါင်းဆောင်နေရကနေတင်ရိုက်တာဟာအခုအချိန်ကပထမဆုံးဖြစ်ပါတယ်။ဆမ်မန်ခန်သရုပ်ဆောင်ထားတဲ့တိုက်ကရီသစ်ရိုရှန်သရုပ်ဆောင်ထားတဲ့ဝါရှေရခန်သရုပ်ဆောင်ထားတဲ့ပထန်းစားတဲ့စပိုင်ဇာကားတွေကလည်း YRF ကနေထုတ်လုပ်ရိုက်ကူးခဲ့တာဖြစ်ပါတယ်။နေကတဲ့အမှုပညာရှင်တွေရဲ့လှုပ်ရှားမှုတွေသူတို့လက်တလောဖာရီကြုံတွေ့နေရတဲ့ဆိုတာတွေကိုစူးစီးတင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်။ရှေ့လာမယ့် Slips တို့အစီအစဉ်မှာလည်းဘလို့တရင်တွေကစိတ်ဝင်စားစရာဖြစ်မလဲစောင့်ကြည့်ဖို့ပြောရင်းနဲ့ဒီအစီအစဉ်ကိုဒီမှာပဲညံပါလိုက်ပါစေ။